မင်္ဂလာပါသူငယ်ချင်းတို့ယနေ့ပြောသွားမှာတော့ Gmail ကိုဘယ်လိုဖွင့်မလဲပေါ့ဘယ်လိုလဲ Google ဘယ်လိုဖွင့်မလဲပေါ့ဟောအရင်ပထမဗီဒီယိုမှာကျွန်တော်မိခဲ့ကြတဲ့ပေါ့မြန်မာဖောင်းကိုဖြစ်တချို့မရဘူးပေါ့တချို့setting ကိုမြန်မာနဲ့ဖောင်းလုပ်ပေးပါလို့ပြောကြတယ်အဲဒီ setting ကိုမြန်မာဖောင်းလုပ်ပါလွယ်ပါတယ်ဒီမှာဒီ setting တွေကိုဝင်လိုက်ပါ setting နဲ့ဝင်ပြီးတော့ဒီအပေါ် search bar မှာ language ဆိုပြီးရလာ language ရလာရင်ဒီအပေါ်ဆုံးမှာဒုတိယနောက်မှာ additional setting ဒီကောင်မဟုတ်ပထမဆုံးကတော့တယ်နော်ပထမလည်းမဟုတ်ဘူး additional setting language and input language and input နံပါတ်4ခုမြောက်မှာဟုတ်တယ်ဒီ language and input ဆိုရအဲ့ဒါဖြစ်မှာအဲ့မှာနေလိုက်ပါနေပြီးတော့မှကိုမြန်မာကိုလိုက်ရှာလိုက်အောက်ကစင်းပြီးတော့မြန်မာဆိုပြီးပေါ်လာပါဒီမှာမြန်မာမြင်နေရပါတယ်အဲ့မြန်မာကိုနေလိုက်ပါဟောမရတော့ပါမြန်မာဖောင်းเนาะ setting ကိုမြန်မာဖောင်းလို့ရတော့ပါပြီဒီမှာအားလုံးမြန်မာဖြစ်သွားပြီလို့ setting ရောအပြင်မှာရောအကုန်လုံးမြန်မာဖြစ်သွားပြီကျွန်တော်အင်္ဂလိပ်ပဲသုံးတာများတော့အင်္ဂလိပ်ပြန်ပြောင်းလိုက်မယ် language မြန်မာကို United States ကျွန်တော်အင်္ဂလိပ်ပဲသုံးတာများတော့အင်္ဂလိပ်ကိုပြောင်းလိုက်တာပါဒီကနေ့က Gmail ကိုပြမှာဆိုတော့ Gmail ကိုမပြခင်အရှိမမြန်မာဖောင်းတွေတချို့မရအောင်ပြောတယ်အဲ့ဒါတွေကိုမပြောင်းတော့ပါနဲ့ဘာလို့လဲဆိုဒီခုကတကဘာလုံးက Unicode နဲ့သုံးနေတာများတော့လေ Unicode နဲ့ပဲသုံးစေချင်တယ်ဘာလို့လဲဆိုတော့အဲ့နဲ့အားတာချက်က Google မှာကိုကြွေကိုရတော့တချို့ spelling တွေ English စကားလုံးတွေမသိဘူးဆိုရင်သူတခါတည်းဒီရဲ့ Google Translate မှာပေါ့ Google Translate မှာသွားပြီးတော့ကိုကြိုက်လို့လေကြိုက်လို့အဲ့လို translate လုပ်နိုင်တယ်ပေါ့အကယ်မြန်မာနဲ့လုပ်မယ်ဆိုရင်မြန်မာပြောင်းလိုက်ဒီအရှေ့မှာမြန်မာထားပြီးတော့မင်္ဂလာပါလို့ရေးလိုက်ရင်သူကမှတခါတည်း hello တွေပါဒီပြလာမှာပေါ့မင်္ဂလာပါအဲ့တော့ hi တဲ့တခါတည်းလိုမျိုး search တွေလုပ်လို့ရတယ်ပေါ့ကိုမသိတဲ့အားတွေတော့ပြန် search လုပ်လို့ရတယ်အဲကြောင့်မို့ဇော်ကြီးကိုမပြောင်းစေချင်ပါဘူးပဲ Unicode ပဲသုံးပါဘယ်လိုလဲဆိုဒီကောင်ကအားတာတာပေါ့ global မှာလေအားလုံး global ကို launch လုပ်ထားတဲ့စာပေါ့နိုင်ငံတကာဖတ်လို့ရတယ်ဒီစာနဲ့ကြတော့ကျွန်တော်တို့ဒီရဲ့ဇော်ကြီးကြတော့ကိုမြန်မာပြည်သားတွေပဲဖတ်လို့ရမှာကွာနိုင်ငံကနဲ့ပြန်ပြီးတော့တဆင်ဇော် Unicode ပြောင်းပြီးမှပဲဖတ်လို့ရမှာသူတို့ကအဲ့လိုအကြောင်းမို့ဒီ Unicode ပဲသုံးစေချင်တယ်အဲ Unicode ကလွယ်ပါတယ်ဘာလို့လဲဆိုသူကဖုန်းတိုင်းမှာတခါတည်းထည့်ပေးထားတယ်ပေါ့သူက global ဖုန်းဖြစ်ဖြစ်ဒီလို China ဖုန်းဖြစ်ဖြစ်သူကဖောက်စရာမလိုပေါ့တခါတည်းသူတို့ကပါပြီးသားဟုတ်တယ် setting ထဲမှာလေအဲကြောင့် Unicode ပဲသုံးစေချင်တယ်ဒါဆိုရင်Gmail ကိုစမယ်ပေါ့ Gmail ကိုဖွင့်ဖို့အတွက်ပထမနည်းကတော့ဒီ Gmail ဆိုတဲ့ app ကနေဖွင့်လို့ရတယ်ကိုယ် Gmail app မရှိတဲ့သူတွေအတွက်ကျတော့ဒီ setting ထဲမှာဝင်ပြီးတော့အောက်ကိုဆွဲလိုက်ပါဆွဲပြီးတော့ဒီမှာ account and sign ဆိုတဲ့ရှေ့အဲ့ဒါဝင်လိုက်ပါဝင်ပြီးတော့ဒီ add အောက်ကိုနည်းနည်းချရတော့ဒီမှာ add account ဆိုတာတွေ့မယ်အဲ့ add account မှာနေလိုက်ပါ add account နေပြီးတော့ဒီမှာ Google မှာတွေ့မယ် Google ကိုနေလိုက်ပါဒီမှာသူက password တောင်းတဲ့ password ကိုနေလိုက်ပါပြီးရင်ဒီမှာသူတို့ကဒီရဲ့အပေါ်ဆုံးမှာကျတော့ဒီ email ဖုန်းပြထားတာအဲ့ဒါကျတော့ကိုက
ရှိပြီးသား email ကိုထည့်ခိုင်းတာပါအကြွေးကိုဒီခုမှစောက်ဖွင့်မှာဆိုတော့ဒီမှာ create account ဆိုတာရှိရယ် create account ကိုနှိပ်ပါfor myself ကိုရွေးပါဆိုဒီမှာကိုရဲ့ပထမနာမည်ဒုတိယနာမည်ထည့်အောင်ပဲပေါ့အကြွေးကျွန်တော်တို့ကနိုင်လင်းဦးဆိုရင်အပေါ်မှာ9တခုထိန်ထဲတော့9နဲ့လင်းကိုထိန်ထဲအဲ့လိုမျိုးဦးထိန်ထဲလိုက်ပါအဲ့လိုမျိုးပုံစံပေါ့ကျွန်တော်ကဒီခုမှရပါပြီခင်ဗျားတို့ပြတာဆိုတော့ for example လို့ရေးလိုက်ပါမယ် for example so next နေလိုက်ပါဒီမှာကိုရဲ့ date တွေပါပေါ့ခြိုက်တယ်လို့ယူလိုက်ပါကျွန်တော်ကဆန်းလောက်တာဆိုတော့ရန်ထည့်လိုက်ပါမယ်1991ဆိုရင်အောင်မှာကိုကြိုက်တဲ့ပေါ့မင်းလေးဆိုရင် female ဆိုတာယူလိုက်ပါအပေါ်မှာဒုတိယကျတော့ယောက်ျားလေးပေါ့တခြားကျတော့ကိုကမပြောချင်ဘူးပုံစံပေါ့ writer not say ဆိုရ costume ဆိုတာလို့ gay တွေပါတွေကိုအဲ့လိုမျိုးပြောတာကျွန်တော်ယောက်ျားလေးဆိုယောက်ျားလေးယူလိုက်မယ် so next နေလိုက်ပါအဲ့ဆိုဒီမှာကိုကသူကအိမ်စုံ2ခုလောက်ရွေးပေးမှဒီအပေါ်မှာအဲ့ဒါကိုရဲ့ email လောက်တယ်เนาะဒီအပေါ်မှာ2ခုอ่ะအဲ့ဒါကိုကအဲ့ email လို့မကြိုက်ဘူးဆိုရင်ကိုဒီမှာပြန်အောက်ကနေဒီ create your own gmail account ဆိုတာရှိအဲ့ဒါကိုပြန်ပြီးတော့ပြင်လို့ရပါပေါ့အဲ့ဒါကိုနှိပ်ပြီးတော့ create ဒီမှာရေးလိုက်ပါကိုလိုချင်တဲ့ for example ဆိုပြီးတော့နှိပ်ကြည့်လိုက်နှိပ်ကြည့်တော့ next နှိပ်တော့ဒီမှာမရအောင်ဆိုတာဒီက that user name is taken ဆိုတာဒီရဲ့နာမည်နဲ့ပေါ့သူတို့ကရှိပြီးသားလို့ပြောတော့တဲ့ Gmail account ရှိပြီးသားဆိုကိုကဒီနာမည်မရတော့ဆိုအနောက်ကနေပေါ့နံပါတ်တွေထည့်လိုက်ပေါ့နံပါတ်ဘာဖြစ်ကိုမမီရလွယ်တဲ့နံပါတ်1 2 3ဆို1 2 3ထည့်ပြီးလိုက်အဲဆို next နေလိုက်ဒါလည်းရှိတယ်ဆို1 2 3မြတော့4ပေါ့4နောက်တစ်ခေါက်ထည့်လိုက်4နေတော့4လည်းမရအောင်ပြန်ကိုနံပါတ်တွေဒါဟိုအစင်းလိုက်ဖြစ်လို့ပါ1 2 3လေးဆိုတာလေအကြွေးကိုက3 4 5အဲ့လိုမျိုးတွေထည့်မယ်ဆိုရင်တချို့ဟာတွေကျတော့ရသွားတယ် example ဒါကျွန်တော်အစင်းလိုက်1 2 3လေးထည့်လိုက်တော့အကြွေးနေ4 3 5အဲ့လိုမျိုးထည့်လိုက်ရင်မရသွားပြီလား4 3 5ရသွားပြီအဲဆိုဒီမှာ password မှာကိုလုံးဝမမီခတ်တဲ့အားထည့်ပါဘာလို့လဲဆိုဒီကသူများတွေက hack လုပ်နိုင်တယ်ဆိုတော့ခတ်တဲ့အားလေးတွေပါတွေထည့်ပေါ့ပြောချင်တာဒီအောက်ကစာသားတွေရောအပါပြီးတော့ဒီရဲ့ symbol တွေဒီမှာဒီ plus တွေပါတယ်အဲ့ဒါတွေအပါပြီးတော့ကဏ္ဍတွေရောအပါအဲ့လိုမျိုးထည့်ပါကျွန်တော်ကတော့အစမ်းလောက်တာဆိုတော့လွယ်လွယ်ကူ1 2 3 4 5 6 9 10ထည့်လိုက်ပြီဆို next နေလိုက်ပါမယ်ဒီပါဆိုမရတော့သူကဘာလို့လဲဆို stronger ရချင်တယ်ပေါ့ stronger ဆိုတာလုံးဝခိုင်ခန့်အောင်သူကလောက်ခိုင်းစေချင်တယ်အဲလိုကျွန်တော်ပြောသလိုပေါ့ဒီရဲ့စာသားနဲ့ symbol ဆိုတာဒီရဲ့ကနေပါ plus တွေဒေါ်လာတွေအဲ့အရာတွေနဲ့ပြီးတော့ကဏ္ဍအနေနဲ့3မျိုးပေါအောင်လုပ်ပေးပါဒါဆိုကိုယ့်ရဲ့ password ကဒီများတွေဘယ်လိုမှခံမှန်းလို့မရဘူးပေါ့ဟုတ်ကြမို့ကျွန်တော်ကn တင်းနဲ့3 4 5 6ခုရှိခုဘယ်လိုလုပ်ကြည့်မယ်ဒါလည်းမရဆိုကျွန်တော် n ပြီးတော့ဒေါ်လာထည့်လိုက်မယ်1 2 3 4 5 6 7 8 9အဲဒီကကြတော့ရတယ်ကြွေးဒီမှာကိုဖုန်းနံပါတ်ထည့်ချင်တယ်ဆိုဖုန်းနံပါတ်ထည့်လိုက်ပါအဲဒီမှာမထည့်ချင်ဆိုဒီအောက်ဒီမှာဘယ်ဘက်အောက်ဆိုမှာ Skype ဆိုတာရှိတယ်အဲ့ဒါကြော်မယ်ဆိုရပြောတဲ့ပုံစံရ Skype ကိုနေလိုက်ပါအန်တီကကျွန်တော်တို့ရဲ့ Gmail လေးရသွားပြီ for example ဆိုတဲ့အဲ့ဒါကို next နေလိုက်ပါagree ပဲ I agree တွေနေလိုက်ပါ set up I agree လုပ်လိုက်ကိုအကောင့်ကရသွားပါပြီ
အကောင့်ကရသွားပြီသူက verify လုပ်နေရပါအကောင့်ကိုသူတို့ server နဲ့ပေါ့ save ပေးတယ်အကောင့်ကို create လုပ်ပေးနေတယ် okay ဒီခုဆိုရသွားပါပြီဒီမှာ Gmail Google ထဲဝင်ကြည့်မယ်ခဏနော်ဒီအောင်အပြင်ထွက်မယ်ဆိုဒီ Google ထဲမှာကြည့်မယ်ဟောဒီမှာ for example ဆိုရသွားပါပြီဆိုတင်ငယ်ချင်းတို့လည်းအောင်မြင်နဲ့လုံနိုင်ကြပါစေလို့ဆုတောင်းနေနှုတ်ဆက်လိုက်ပါတယ်